တောင်ကိုရီးယားစစ်သားတယောက်ဟာ rocket launcher ကိုအသင့်ပြင်ပြီးတင်ကားတစ်စီးကိုပစ်ဖို့ချိန်ရွယ်လိုက်ပါတယ်။သူတို့နှစ်ယောက်ကြားမှာဘသူကအရင်စပစ်မလဲဆိုတာအသက်ရှူအောင်ပြီးစောင့်ကြည့်နေရချိန်ပါတယ်။ရုတ်တရက်နွားတကောင်ရဲ့အော်တန်းကြောင့်နေရန်ပေါ်မှာရှိနေတဲ့ငှက်တကောင်ကလန့်ပြီးထပြန်သွားတယ်။အဲဒီမှာရင်စစ်အုပ်ထုပ်တစ်လုံးပြုတ်ကျလာကတန်တဲဦးအဟောင်းကြီးနဲ့ထိမိသွားပြီးအတန်းအခြေကြီးထွက်လာပါတော့တယ်။အဲဒီအတန်းကြောင့်လန့်သွားတဲ့စစ်သားနှစ်ယောက်လုံးကတပြိုင်နက်တည်းပိတ်ခတ်လိုက်ကြပြီးတိုက်ပွဲကလည်းခဏလေးအတွင်းမှာပြီးသွားခဲ့ပါတယ်။ပေါက်ကွဲမှုကြောင့် rocket launcher ကိုင်ထားတဲ့စစ်သားဟာတတိလစ်သွားပြီး T-34 တင်ကားရဲ့ပြောင်းဟာလည်းကွေးသွားခဲ့ရပါတယ်။ဒါပေမဲ့မြောက်ကိုရီးယားတင်ကားမောင်းစစ်သားကတော့ဒါကိုတတိမထားမိပဲသူအနိုင်ရပြီးထင်သွားပြီးအောင်ပွဲခံဖို့ပြင်လိုက်ပါတယ်။သူဟာချောကလက်တတုံးကိုထုတ်လိုက်ပြီးပါဇက်တဲ့အတင်းထဲကအရေးပြောတော့ဝါးနေလိုက်တယ်။နောက်တနေ့မနက်မှာတော့ဘေးကင်းမှုရှိမရှိကိုအရင်စစ်ဆေးပြီးမှတင်ကားမောင်းသမားဟာအပြော့အပါသွားဖို့အပြင်ကိုထွက်လာခဲ့တယ်။အဲဒီအချိန်မှာပဲလှည့်ကြည့်မိလိုက်တဲ့အခါမှာသူ့တင်ကားရဲ့အမြောက်ပြောင်းကကွေးနေတာကိုမြင်လိုက်ရပြီးထိတ်လန့်သွားတယ်။သူဟာချက်ချင်းပဲဘောင်းမီကိုပြန်ဆွဲတင်လိုက်ပြီးကားနာကိုတွားလိုက်တယ်။ကွေးနေတဲ့အမြောက်ပြောင်းပေါ်တက်ကပြန်တိတ်ဟုအတင်းကြိုးစားပါတော့တယ်။အချက်ကသူ့ကိုအပီးပေးမှကြောက်တာကြောင့်သူဟာအရင်တိုက်ခဲ့တဲ့တောင်ကိုရီးယားစစ်သားကိုတွားဖမ်းဖို့ဆုံးဖြတ်လိုက်တယ်။လမ်းမှာအကူအညီတောင်းနေတဲ့ရဲဘော်တယောက်နဲ့တွေ့လို့သူရပ်ကူလိုက်တဲ့အချိန်မှာမမျှော်လင့်ပဲအဲ့ဒီရဲဘော်ဟာရုပ်ဖြတ်ထားတဲ့တောင်ကိုရီးယားစစ်သားဖြစ်နေခဲ့ပါတယ်။မြောက်ကိုရီးယားတင်ကားမောင်းသမားဟာဖမ်းဆီးခံလိုက်ရပြီးတင်ကားကြီးကလည်းစစ်တုံးပန်းအဖြစ်ပါသွားပါတော့တယ်။တောင်ကိုရီးယားစစ်သားကချောကလက်ကိုကောက်စားဖို့လုပ်တော့တင်ကားသမားကအတင်းတားပြီးမမီတော့ပါဘူး။မနေ့ကသူလျာနဲ့ရက်ထားတဲ့ချောကလက်ကိုရန်သူကအရသာခန်းစားနေတာကိုသူဟာကြည့်နေုံကလွယ်လို့ဘာမှမတတ်နိုင်ခဲ့ပါဘူး။အဲဒီနောက်တောင်ကိုရီးယားစစ်သားကတင်ကားသမားကိုတနက်နဲ့ချိန်ပြီးသူတို့စခန်းရှိရာဘက်ကိုမောင်းခိုင်းလိုက်တယ်။အဲဒီအချိန်မှာပဲအမေရိကန်တိုက်လေယာဉ်တစ်စီးအပေါ်ကနေပြန်တန်းလာခဲ့တယ်။စစ်သားကအပေါ်တက်ပြီးသူတို့ဟာမဟာမိတ်တွေဖြစ်ကြောင်းအချက်ပြပေမဲ့လေယာဉ်မှုကမယုံပဲတိုက်ခိုက်ပါတော့တယ်။ကြီးစံတပူကတင်ကားကိုထိမှန်သွားပြီးတောင်ကိုရီးယားစစ်သားဟာတင်ကားလေးကလွင်စင်ကျသွားခဲ့တယ်။တင်ကားမောင်သမားကမှန်ပြောင်းကန်ကြည့်လိုက်တဲ့အခါမှာဒါကသူ့တက်ခွဲကိုအစောပိုင်းကချီမြုံးခဲ့တဲ့လေယာဉ်မှုမှန်ပြီးသွားပါတယ်။သူဟာစက်တနက်ကိုဆွဲယူပြီးကောင်းကင်ဘုံကိုအရက်စပစ်ခတ်လိုက်တဲ့အချိန်မှာတော့လေယာဉ်ကိုယ်ထဲမှာအပေါက်တွေဖြစ်သွားခဲ့ပြီးအမေရိကန်လေယာဉ်မှုလည်းအကြီးပေါ်ဆင်းသက်ရတယ်။တင်ကားမောင်သမားကတော့မချီနှက်သေးဘူးတင်ကားကြီးကိုအဲ့ဒီလေယာဉ်စီအချိန်ထိုးမောင်းနှိမ့်လိုက်တယ်။လေယာဉ်ကိုအပြစ်ချီမြုံးပါမယ်ဆုံးဖြတ်ထားတဲ့သူဟာတင်ကားပြောင်းတဲ့လေယာဉ်ကိုအတင်းတိုက်ခိုက်ပြီးအပြီးသက်ချီမြုံးကိုစူးစမ်းနေခဲ့ပါတယ်။အဲ့ဒီအချိန်မှာတောင်ကိုရီးယားစစ်သားကနွားရိုင်းတကောင်ကိုမောင်းနှင်းလာပြီးတင်ကားကိုနောက်ကနေအမိလိုက်လာခဲ့တယ်။သူဟာတင်ကားကိုအမိလိုက်ပြီးခုန်တက်ဖို့ကြိုးစားပြီးမြဲတင်ကားကအရန်မြန်လုံးတဲ့ကြောင့်လွင်စင်ကျခဲ့တယ်။တကယ်တော့တောင်ကိုရီးယားစစ်သားကရှေ့မှာတတိုင်းကျူးနေတာကိုသူ့ကိုအတိပေးချင်နေတာပါပဲ။ဒါပေမဲ့နောက်ကျသွားပါပြီ။တိုက်လေရင်ကြီးဟာ break မမိတော့ပဲချုပ်ထဲကိုထူးကျသွားပါတော့တယ်။ကန်ကောင်းတာကတင်ကားသမားကနောက်ဆုံးအချိန်မှာ break ကိုအချိန်မီနှိမ့်လိုက်နိုင်ပြီး၆ကမ်းပါအစွန်လိမ့်ပါရင်ရက်ကန်နေလိုက်တယ်။ဒီအဖြစ်အပျက်တွေအားလုံးကနေအသက်ဘေးကလွတ်မြောက်လာတဲ့နောက်မှာတော့စစ်သားနှစ်ယောက်ဟာရန်ညိုးတွေကိုမိဖြောက်ပြီးအတီးတီလမ်းခွဲထွက်ခွာသွားကြပါတော့တယ်